မရှိမြအလုံးပဲမင်္ဂလာပါခင်ဗျာ KGK ဂျူဂျူ channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုကုစိုးတိုင်းဖားလို့ရေးသားထားတဲ့ကျွန်တော်နဲ့ပန်းကလေးများဆိုတဲ့ဖြစ်ရမှန်စာအုပ်လေးကိုအပိုင်းတင်နေနဲ့တင်ဆက်ပေးတော့မှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားစင်ခန်းစားကြည့်ကြပါအောင်ခင်ဗျာစာရေးသူကြီးမာစာဒီစာအုပ်လေးဟာတငယ်မရင်းချင်းခံရတဲ့သမီးတွေရဲ့အကြောင်းအရာပေါင်းစုံကိုရေးသားထားခြင်းဖြစ်ပါတယ်လေးလေးနက်နက်အကြောင်းအရာတွေကိုပေါ့ပေါ့ပါပါနဲ့ဖတ်လို့လွယ်အောင်စာဖတ်သူနဲ့ကျွန်တော်လက်ဖိတ်ဆံမှထိုင်ပြီးစကားပြောနေပုံမျိုးစကားပြောရေးသားနေပဲတုံလုံးကိုရေးထားပါဗျ။ဝါကြတွေကိုလည်းခတ်တူတူဖွဲထားပြီးမလိုအပ်တဲ့စာတကြောင်းမှပင်မထည့်တာ။ဘာဖြစ်လို့လဲဆိုတော့ဒီစာအုပ်ထဲကစာအကုန်လုံးနှီးပါးကိုစာဖတ်သူမှတ်မိစေခြင်းလို့ပါ။ဖတ်ပြီးတာနဲ့ချက်ချင်းမင်းမသွားစေခြင်းဖြစ်နိုင်ရင်အလိုနှီးပါးရအောင်ထက်ခါထက်ခါဖတ်စီခြင်းမိပါတော့တယ်။လေးနှစ်တာကာလလုံးကျွန်တော်စိတ်ရောကိုယ်ပါနှစ်ပြီးကူညီခဲ့တဲ့ပရာဟိတလမ်းကြောင်းမှာမျက်ရည်တွေချိန်တွေလောက်အားတွေနဲ့ရင်ပြီးမှတည်ခဲ့ရတဲ့အသည့်တွေကိုဒီစာအုပ်ပေါ်ပါလေးထဲမှာအပြည့်အသိထည့်ထားပါတယ်။တနားကြီးကအချိန်ပြည့်ုံများနဲ့ဒီအကြောင်းတွေကိုစာဖတ်သူကသိခွင့်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီစာလေးဖတ်စီခြင်းပါတယ်။ဘောပင်တစ်ဆောင်ကိုင်ပြီးစာအုပ်ထဲကဆက်လက်တွေကိုမြင်တာမှတ်သားစီခြင်းပါတယ်။စာဖတ်နေရင်စာအုပ်ကိုခဏခဏစာပြီးဒီထက်ကကြောင်းနေနဲ့ပြင်မာမိတ်ဆွေကြားခဲ့ကြုံခဲ့ဘူးတာလေးတွေနဲ့တိုက်ဆိုင်တွေးဆစင်ကျင်စေကြပါတယ်။မျက်စိနဲ့ဖတ်ပါနှလုံးသားနဲ့မှတ်သားပါပြီးရင်တော့စာအုပ်ထဲကမှတ်သားစရာတွေကိုလက်တွေ့လှုပ်ဆောင်ကြပါလို့ကျွန်တော်မှာကြားပါရစီခင်ဗျာ။ပန်းကလေးများပွင့်လန်းကြပါစေ။ကိုစိုးထိုက်ဖာတို့အသက်15နှစ်ယောက်ကလေးငယ်များမိဘကြီးအနီးကပ်လမ်းညွှန်မှုအကူအညီပါပဲမိမိသဘောဖြင့်ဖတ်ရှုရန်မတင်ပါဒီလိုပရိုက်တာမျိုးကိုဘာကြောင့်လုပ်ခဲ့တာလဲလို့အင်တာဗျူးတွေကမေးတိုင်းကျွန်တော်ပြောမိတယ်။မသိဘူးလို့သာရိုးခံတိုင်းဖြေကျင်ပါတယ်။ကျွန်တော်ရှောက်ချင်လို့စူးစမ်းပြီးရွေးချယ်ခဲ့တဲ့လမ်းတစ်ခုမဟုတ်ပဲအဲဒီလမ်းကသာကျွန်တော်ကိုရွေးချယ်သွားတာထင်ပါရဲ့။ကျွန်တော်ပြန်တွေးနေမိတယ်။2019ခုနှစ်ဝင်းကျင်ကပေါ့။မမေရအဲဒီနေ့ကဖေဖော်ဝါရီလ14ရက်နေ့အနောက်နိုင်ငံတွေမှာစစ်သူများနေဆိုပြီးတတ်မှတ်ကြတာကိုအကြောင်းပြလို့မြမပြည်ကစုံတွဲတွေဟာအဲဒီနေ့မှာကိုယူဆနဲ့ကိုဟိုတယ်သွားပြီးလိန်ဆက်ဆန်ကြတယ်။ကျွန်တော်နိုင်ငံကလူငယ်ကုန်နီးပါးဟာလိန်ပညာပေးကိုမတင်ခဲ့ရတော့ဘာဖြစ်အောင်ဘလို့တားဆီးရမယ်ဆိုတော့မသိရှာကြဘူး။ဆက်ဆန်မယ်ဆိုတဲ့ဥတီချက်တစ်ခုပဲသူတို့မှရှိပြီးနောက်ဆက်တွဲကိုမစင်စားကြ။တချို့ကောင်လေးတွေကိုလည်းတနာလဲတနာရည်လဲရည်ကျင်ပါရဲ့။သူတို့ကိုကြည့်လိုက်ရင်တော့ဆရာကြီးပေါ့အကုန်သိတယ်ပေါ့ဒါပေမဲ့သူတို့တည်ထားတဲ့လိန်ဘူးတုတ္တဟာလုံးဝတလွဲစီတွေဒါကြောင့်မို့ကျွန်တော်ကကိုတိထားသမျှဘူတုတ္တလေးတွေကို2019ဖေဖော်ဝါရီ14ရက်ချစ်သူများနေ့မှာ Facebook ပေါ်မျှဝေလိုက်တယ်။မတိသေးတဲ့လူငယ်တွေတီးဖို့အတိမားနေတဲ့လူငယ်တွေအတိမှန်မှုရည်ရွယ်ချက်နဲ့ပေါ့။တကယ်လို့မတော်တဆကိုဝင်ရရင်လည်းဖြတ်မစားဖို့ပါတိုက်တွန်းထားပါတယ်။ကျွန်တော်ကူညီနိုင်တာကူညီပါမယ်ပေါ့လေ။အဲဒီကလာတွေဟာမြန်မာနိုင်ငံမှာကလေးငယ်စွန့်ပစ်မှုတွေတော်တော်လေးဖြစ်ပွားနေတဲ့ချိန်မှာမိုက်ပုံတွေမှာလာစွန့်ပစ်တယ်အိမ်မောင်ကနေငွေကင်းစကလေးကိုပြစ်ချတယ်။လမ်းဘေးမှာခွေးစားထားတဲ့ကလေးလောင်းကိုတွေ့ရတယ်။မလို့ခြင်းမဲ့ကိုဝင်ဆောင်ချင်းဟာတကယ်ပြစ်မှုတစ်ခုလို့လူများစုကကြောက်လန့်နေကြတဲ့အချိန်ကာလ။စင်ငယ်မသားဆိုတဲ့စကားလုံးခင်မစားခင်အချိန်မှာကျွန်တော်ရဲ့အဲ့ဒီ post လေးဟာ SP မှာပေါက်သွားတယ်။လူငယ်တွေတော်တော်များများ share ကြတယ်။ဖေဖော်ဝါရီ15ရက်နေ့မှာတော့ကျွန်တော်စီကိုကွန်မိုင်းတယောက်က Facebook ကနေ message တစ်စောင်ပို့ပါတယ်။အကိုပူထဲမှာကိုဝင်ရလာရင်ဖြတ်မချဘူးဆိုတာပါတယ်။သမီးမှာကိုဝင်ရှိလာရှိပါပြီ။ကောင်လေးကကိုဝင်ရှိတဲ့ကနေဆက်ကိုထွက်ပြေးသွားပါတယ်။သမီးကနေကပါ။ရန်ကုန်ကစက်ရုံမှာအလုပ်လုပ်တာပါ။အခုဆိုရင်အလုပ်မစင်းနိုင်လို့စက်ရုံကလည်းလက်မခံတော့ပါဘူး။အသည့်အိမ်တွေမှာကက်နေရတာလည်းအဆင်မပြေပါဘူးကိုရဲ့။ကုညီပါနော်ဆိုပြီးအဲ့ဒီကောင်မလေးကရေးထားတယ်။ထားပါတော့အမီလွဲမူးမူးပေါ့။မမကကျွန်တော်ဘဝမှာပထမဆုံးကဲတင်ခဲ့တဲ့ကျဲငါးလေးပါမိစေတယောက်ကချိတ်ဆက်ပြီးလို့ရန်ကုန်မှာရှိတဲ့ဒေါက်တာမြတ်တန်ကိုဖုန်းဆက်လိုက်တော့မမကသူကသွားခေါ်တယ်အဆသရကူညီတယ်မမကံကောင်းတာကဒေါက်တာမြတ်တန်သူ့ကိုခေါ်တဲ့ချိန်မှာကျန်းမာရေးမကောင်းပေအဟာရပြတ်နေလို့တော်တော်လေးဒုက္ခရောက်နေပြီအဖြူတွေဆင်းပြီးလူကမျော့နေပြီဒေါက်တာမြတ်တန်ကနေရာတစ်ခုမှာသူ့ကိုဆောက်ရှောက်ကူးတာပြီးလို့သာပြန်ပြီးတော့ထူထောင်အောင်ဖြစ်လာတာဒီကြောင်လေးကိုကျွန်တော် Facebook မှာပို့တင်လိုက်တယ်။နောက်ထပ်ဒုက္ခသည်ကောင်မလေးဆယောက်ကျော်ကျွန်တော်ကိုဆက်သွယ်လာပါလိမ့်ရော
ဒေါက်တာမြတ်သားနဲ့ကျွန်တော်တို့တိုင်ပင်ပြီးတန်လင်းဘက်မှာအိမ်ငှားကြတယ်။ကိုနေလင်း၊ကိုနေမင်းခန့်၊ကိုစုရှာစသဖြင့်ပရိုက်တာညီကိုတွေကလည်းတရက်တာအလိုအပ်ဝိုင်းကူကြတယ်။မြင့်မို့မြတ်တာခိုနာရလိုမြည်ပေးပြီးခိုကိုရမယ်ကိုဝင်တွေတွေကိုစတင်လက်ခံကူညီပေးတယ်။အမမြတ်သားကပဲဦးဆောင်ပြီးကျွန်တော်ကတော့လိန်ပညာပေးဘက်ကိုပုံမူအသံလိုအဲ့ဒီပိုင်းကိုပို့လို့ဖြစ်ပါတယ်။သတင်းဌာနတွေမီဒီယာတွေကတစဉ်လူသိများလာတယ်။အပြောဆိုလဲအရန်ခံရတာကျွန်တော်လှုပ်လို့မျိုးသမီးတွေပုံပြက်စီးတယ်ဗော။နေကျင်သလိုနေဟိဘိုက်ကြီးရင်ကုဆိုးထိုက်တို့စီသွားအေးစေးပဲလို့မျိုးသမီးတွေစိတ်တယ်အလွယ်တွေးကြလိမ့်မယ်ဆိုပြီးအတိုက်ခိုက်မျိုးစုံခံခဲ့ရတယ်။ဒါပေမဲ့ကျွန်တော်တို့အားမလျှော့ပဲဒီပရာဟိတာကိုဆက်လုပ်ကြတယ်။တိတ်ပြကြခင်မှာတော့ပြည်သူ့ကိုရင်တင်းကြီးကလည်းချင်းမြင့်နဲ့2019ပြည်သူ့ကုံရင်အထူးစုကိုကျွန်တော်ရခဲ့တယ်။နောက်ပိုင်းမှာကျွန်တော်ဇာတိဖြစ်တဲ့ဘကိုးတိုင်းစောတကားမြို့နယ်ဖားတို့မြို့ကိုပြန်လာပြီးအနာဂတ်ကျယ်ဝင့်လေးများ Safe House ကိုတည်ထောင်လို့တငယ်မရင်းကိုဝင်းသေးတွေကိုပုံမူကူညီပေးခဲ့ပါတယ်။ဒီစောက်တွေကအကြောင်းအရာများစုဟာတငယ်မရင်းချိခံရပြီးဘဝပြတ်မတက်ဖြစ်ခဲ့ရတဲ့အနေနဲ့ရရက်ကကလေးငယ်တွေကိုစာတင်တည်ထောင်ခြင်း2019ကနေဒီစာရင်းနေခြင်း2020အထိအနာဂတ်ကျယ်ပွင့်လေးများ Safe House မှာကျွန်တော်ကူညီပြိုးထောင်ပေးခဲ့တဲ့သမီးတွေရဲ့အကြောင်းတွေနဲ့လိင်ပညာပေးဘူးသူတာတွေပဲဖြစ်ပါတယ်။မယုံနိုင်စရာဖြစ်ပျက်တွေပါဝင်နေလို့အတီညာနူးနေတဲ့ကလေးငယ်များဖက်ရှုရမသိမဲလူကြီးမိဘများနဲ့အရွယ်ရောက်ပြီးသူများသာဖက်ရှုစီကြပါတယ်ခင်ဗျာ။ကလေးငယ်တွေဟာပန်းကလေးတွေလိုပါပဲ။အပြည့်ကင်းစင်စွာနဲ့လူလောကထဲကိုရောက်ရှိလာကြပေမဲ့လူယုံမာတွေကြောင့်သူတို့ဘဝလေးတွေညှိုးနှွမ်းပျက်စီးသွားကြတယ်။ကျွန်တော်နိုင်သလောက်ရေလောင်းပေါင်းတင်ပြိုးထောင်ပေးခဲ့လို့ပြန်ရှင်သန်လာကြတဲ့ပန်းကလေးတွေလည်းရှိသလိုလူမသိသူမသိပဲဘဝပြတ်သွားရှာကြတဲ့ပန်းကလေးတွေလည်းအများကြီးရှိနေကြပါတယ်။ကျွန်တော်ကူညီခဲ့တဲ့ကာလတွေမှာကျွန်တော်သိခဲ့ရတဲ့အသိပညာဘိုးသူတာတွေဆောင်ရန်ရှောင်ရန်တွေထူးခြားတဲ့ဖြစ်ပျက်တွေအားလုံးကိုဒီစာအုပ်ထဲမှာရေးသားထားပါတယ်။ဒီစာအုပ်လေးကိုဖတ်ပြီးအမျိုးသမီးများမိခင်များအနေနဲ့အသည့်သတိလေးတွေနည်းများမဆိုဝင်လာကြပါစေ။လူဘက်ဝင်ကျင်မှာဖြစ်လေဖြစ်ထားရှိတဲ့အနေတွေကိုလည်းမိမိရဲ့သားသမီးပေါ်မကြရအောင်မိဘများအနေနဲ့တစုံတရာကာဝယ်နိုင်ကြပါစေ။ကိုတည်သွားသလိုအခြားသူများကိုလည်းအသိပညာပေးလမ်းညွှန်နိုင်ပါစေ။စသဖြင့်ကျွန်တော်မျှော်လင့်ပါရခင်ဗျာ။ပန်းကလေးများပွင့်လန်းနိုင်ကြပါစေ။စာကျွန်းနောက်ထပ်၄နှစ်ကြာမှမုံမွန်းနဲ့ကျွန်တော်ပြန်ဆုံပါမယ်။ကောင်းမွန်တဲ့မျိုးသားတယောက်နဲ့အိမ်အောင်ကြပြီးပျော်ရွှင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နေပါပြီ။သူ့ဘဝအကြောင်းအစာဆုံးကိုလည်းအိမ်အောင်ဘက်ကိုပြောပြထားတယ်တဲ့။ရဲရင်ပြီးတတိယရက်သမီးကိုစောက်ရှောက်ခွင့်ရခဲ့လို့ကျွန်တော်ပီတိဖြစ်ရပါတော့တယ်။ကျွန်တော်ဘဝမှာတငယ်မရင်းဆိုတဲ့အကြောင်းအရာကိုမျက်ဝါးထင်ထင်စတင်တွေ့မြင်ခဲ့ရတဲ့အိမ်နေကိုကျွန်တော်ကူးချင်တယ်မမေ။ကောင်းမလေးကခရမ်း၃ဘတ်ကအသက်က73နှစ်ဆိုပေမဲ့အားကစားလို့တော့ခန္ဓာကိုယ်ချိုးစားကဖွင့်ဖွင့်ထော်ထော်လေးမိဘတွေကအစိုးရဝန်ထမ်းတွေဆိုတော့ဝန်ထမ်းတွေကိုထားတဲ့လိုင်းကမ်းမှာနေတယ်နေကင်းဘက်မိဘတွေမရှိချိန်မှာအဲ့ဒီခေါမလေးဟာဘေးခန်းကအသက်80ရွယ်အဖိုးကြီးခန်းမှာသွားကစားရင်းနဲ့အဲ့ဒီဖိုးကြီးကကျင်လိုက်တာပါငယ်ကလေးကသူကအဲ့ဒီဖိုးကြီးခန်းမှာအမြဲတမ်းဝင်ထွက်သွားလာနေကြဆိုတော့မိဘတွေကစိတ်ချတယ်အဖိုးကြီးရဲ့သားသမီးတွေကလည်းဝင်နှန်းတွေဖြစ်လို့နေကင်းဘက်ဆိုအဖော်မဲနေတဲ့အဖိုးကြီးဟာသူ့ကိုငငယ်တဲကထိန်းချောင်းပေးနေကြမျိုးမတော်ပေမဲ့မြေဖိုးလိုဖြစ်နေတာကောင်မလေးတနေ့တခြားဘိုက်ပူလာတော့မိဘတွေကဘာဖြစ်တာလဲဆိုပြီးစေကံပြတယ်ဆရာဝန်ကခမားလို့တမိမှာကိုဝင်လာရင်နေပြီဆိုမှမိဘတွေတီးရတာဘလောက်တောင်ကိုဝင်ကလာရင်နေလဲဆိုရင်ဒီနေ့ကိုဝင်ရှိချောင်းတီးလို့ကျွန်တော်တို့စီကိုဆက်သွဲတယ်နောက်နေ့လိုက်သွားတော့ဆေးရုံမှာမွေးနေပြီဒီနေရာမှာစကားဖြစ်ပြောရရင်ကျွန်တော်ပထမဆုံးကြုံခဲ့တဲ့တငယ်မရေမှုကစလို့နောက်ထပ်ကူညီခဲ့တဲ့တငယ်မရေမှုပေါများစွာကိုဝင်လာနုနုနဲ့မိဘတိတာအင်မတန်ရှားပါတယ်တချို့တွေပြောနေကြသလိုတရားဝင်ကိုဝင်ဖျက်ချခွင့်ရှိလေတငယ်မရေခံရတဲ့ခလီငယ်တွေအတွက်ဒီဥပဒေဟာအထောက်ကူနေလာပါတယ်ဖိုးကြီးကလည်းသူကျူးလွန်ခဲ့ကြောင်းဝန်ခံတယ်ရော်ကြီးပေးပါမယ်တဲ့ဘဝတစ်ခုလုံးစားအတွက်ရော်ကြီးကဘယ်ပမာဏသတ်မှတ်လို့ရမှာလဲနော်ငွေကြီးနဲ့တံပိုးဖျက်လို့မရတာတွေအများကြီးခလီမာလေးဘဝတစ်ခုလုံးဒီမဲဆက်ကိုဘယ်လိုဖျောက်လို့ရမှာလဲမိဘတွေကတော့မျက်ရည်နဲ့မျက်ခွက်ပေါ့
သမီးကိုအဲ့ဒီဖိုးကြီးကထိန်းချောင်းပေးတာငွေရေကဆိုပါတော့ကိုစိုးထိုင်ရင်ဖရာတရားသမားကြီးပါသမီးပေါ်လေတကယ်ကိုမြေးရင်လို့ချစ်တာပါအခုမှဘလို့ဖြစ်သွားမှမသိတော့ပါဘူးရှင်ဆိုပြီးကျွန်တော်ကိုပြောရှာတယ်နောက်ပိုင်းမှာဒီလိုကိစ္စမျိုးကူညီနေရင်ဘေးရင်ကအဖိုးရွယ်တွေသာမကမြေးဖို့ရင်းနေမှာပါတကယ်မရင်ကျူးလွန်တဲ့အဖြစ်တွေကိုကျွန်တော်ကြုံတွေ့လာရတယ်နောက်ပိုင်းမှာတော့ဒီလိုမျိုးဖိုးကြီးတွေကဘာကြောင့်တကယ်ကျူးလွန်ရလဲဆိုတဲ့အခြေအနေကိုကျွန်တော်တဖြည်းဖြည်းသိလာရတယ်ဒီလိုပါကျွန်တော်လူငယ်တွေမှာတော့အပျော်ပါလှုပ်ရှားတွေလက်လန်းမိပါတယ်လူမျိုးတွေဆိုရင်ပြေးစားနဲ့ပြောပါမလားကောင်းမလေးတွေနဲ့တွေ့မလား KTV သွားမလားမဆက်သွားမလားရွေးချယ်စရာတွေအများကြီးရှိပါတယ်ဒါမှမဟုတ်ဇနီးမယားရှိသူဆိုရင်လည်းအဲ့ဒီကိစ္စမှာကိုယ်စီနီးနဲ့ကိုအာသာဖြေလို့ရပါတယ်တကြီးရွယ်တွေမှာတော့ဇနီးမယားကတည်ဆုံသွားတာမျိုးရှိသလိုချို့ကြတော့လည်းဇနီးမယားအဖွားကြီးတွေရှိပေမဲ့ဒီကိစ္စအဆင်မပြေတော့ပါဘူးမြမနယ်ပယ်မှာဖိုးကြီးဖွားကြီးတွေဘာဖြစ်လို့ခွဲကြမှန်းကျွန်တော်စဉ်းစားမရ။တက်ကြီးသွားရင်ဒီတရံကြီးတွေနဲ့ဖျားသွားចောင်းတက်တရားထိုင်တာကြီးပဲလုပ်ရမယ်ဆိုပြီးဒလေးကနေတတ်မှတ်ထားကြလေတော့ဖိုးကြီးဖွားကြီးတွေခမအပျော်ပါရှာလို့မရကြတော့ဘူး။မြို့သမီးတွေဆိုတာတက်ကြီးလာတာနဲ့မြားသွေးဆုံသားဆုံပြီဖြစ်လို့ဒီလိုဟိုဒီဒီစိတ်မျိုးမရှိတော့ပေမဲ့ဖွဲရဆုပ်စားနိုင်တဲ့အထိကာမစိတ်ရှိနေသေးတဲ့ဖိုးတွေခမမှာတော့ဆန္နာကိုသိခါနဲ့အာတင်ပြီးထိနေရရှာတယ်။အိမ်တော်ဘက်ဖွာလဲအတူတူနေလို့မရ။အိမ်တော်ဘက်ဆုံးသွားလဲဆိုရင်လဲဖိုးဖိုးတွေဟာနောက်ရင်တော်ပြူကြတော့အများကလှောင်မဆိုးလို့အဆင်ပြေ။ဒါပြင်ပြိဿာကရာတွေကလည်းတရားဝင်မရှိလို့သူတို့အတွက်အာသာဖြေဖို့လုံးဝမလွယ်ဘူး။ KTV မှာဆက်သွားရင်လဲဟာဒီရွယ်ကြီးရောက်နေပြီ။အကျော်ကထားကျင်တော့လားဆိုပြီးအများကကဲ့ရဲကြလို့သူတို့ရဲ့ပြစ်မှတ်ဟာအနည်းနာကကလေးတွေပဲဖြစ်လာပါတော့တယ်။သားသမီးဖြစ်တဲ့လူငယ်လူရွယ်လင်မယားကအလုပ်သွားတဲ့ချိန်ကုသမီးကိုအိမ်မှာကျန်တဲ့အဖိုးစီမှာစိတ်ချလက်ချထားခဲ့ကြတယ်။ဒါမှမဟုတ်လေကလေးတွေဟာကျောင်းပေးရက်တွေမှာဘေးအိမ်ကအဖိုးကြီးတွေစီမှာသွားဆော့ကစားကြတယ်။ငငယ်တုန်းကတော့စိတ်ချရတာပေါ့။သမီးလေးတွေကဖိုးပေါ်ပေါ်တထိုင်လိုက်ဂုတ်ခွာစီလိုက်နေပေါ့။ဟောဒီသမီးလေးတွေတဖြည်းဖြည်းနဲ့ရွယ်ရောက်လာပြီးရင်သားတွေစူလေးဖြစ်လာပြီးတင်လေးတွေထွက်လာပြီးဆိုတဲ့ချိန်လေးရောက်ရောဒီသမီးတွေရဲ့အထီးတွေကိုဖိုးဖိုးတွေခံနိုင်စွမ်းမရှိတော့ဘူးကလေးတွေကလည်းငယ်ကလေးကဒီလိုပဲစော့ကစားနေကြမှုပုံမှန်အတိုင်းကစားနေတာပဲဒါပေမဲ့ဖိုးဖိုးတွေအတွက်တော့သူ့ဘောင်ပေါ်မှာစော့ကစားနေတဲ့သမီးတို့ရဲ့အထီးတွေဟာအရင်လိုမဟုတ်တော့ဘူးဒါပြင်ကုနာကကျွန်တော်ရေးခဲ့သလိုဒီနိုင်ငံမှာအဖိုးတွေအတွက်ထွက်ပေါက်ပေးဖို့အချိန်မပေးလေတော့သူတို့အတွက်စိတ်ထွက်ပေါက်ဟာကလေးတွေပေါ်ပြတ်မှတ်ထားကြပါတော့တယ်ကလေးတွေနဲ့အသာပြေတာသူတို့အတွက်ပိုလွယ်ပါတယ်ဘသူမှလည်းမသိနိုင်ဘူးလို့လည်းဖိုးကြီးတွေကယူဆကြတယ်။ကစားသလိုလိုစော့သလိုနဲ့သူတို့ရဲ့ဟိုဟာကိုကလေးတွေကိုယဉ်ပေါအောင်လုပ်ဖို့ကတကယ်လွယ်ကူပါတယ်။နောက်ပိုင်းမှာတော့တငယ်မရင်းထိပါတဖြည်းဖြည်းကျူးလွန်ကြပါတော့တယ်။ဒါကျွန်တော်နိုင်ငံမှာဖိုးကြီးတွေကြုံတွေ့နေရတဲ့ပြဿနာနဲ့တငယ်မရင်းဆက်သွယ်မှုရဲ့အခြေခံအကြောင်းတရားတွေပါ။နိုင်ငံတကာမှာဆိုရင်ဖိုးကြီးတွေဟာတကြီးအထိကဲတုံတန်တုံမာတုံစိတ်ပြိုကိုနုနေကြတော့လူတွေကလည်းဒီလိုနေတဲ့ဖိုးကြီးတွေကိုမလောင်ပြောင်မဲအားပေးတယ်အသက်80ကျော်တွေအိမ်အောင်ပြုလေပတ်ဝန်းကျင်ကိုဂယုဆိုင်စရာမလိုအားလုံးအေးစေပဲကျွန်တော်စီမှာတော့အသက်ကြီးလာတဲ့အမြဖရာတရားလုပ်ရမယ်မကဲရဘူးမိမရှိရင်တော့ခွဲရမယ်ဆိုတဲ့ mindset ရှိနေတော့သွေးနဲ့သားနဲ့ဖြစ်တဲ့အဖိုးကြီးတွေမှာအဆင်မပြေကြဘူးစိတ်ထွက်ပေါက်ကိုချုပ်တီးထားတော့ဒီလိုတငယ်မှုတွေမဖြစ်ရင်တော့မှအိမ်မှာမိသားစုဆိုင်ရေးအဆင်ပြေကြပါပါမဟုတ်တာလေးနဲ့ဒေါသလိုကြီးပြီးအိမ်မှာတောင်းချမ်းနေကြတဲ့ဖိုးကြီးတွေအလိုမကျမှုတွေနဲ့ပတ်ဝန်းကျင်ကိုအဆိုးမြင်နေတဲ့ဖိုးကြီးတွေလူငယ်တွေဘာလို့လို့ကြည့်မရတဲ့ဖိုးကြီးတွေကိုတွေ့တိုင်းကျွန်တော်မချစ်ပြုံးပြုံးမိတယ်။နောက်ဆုံးကြံမိကြံရကြံပြီးကိုယ်ရင်ကမြေရင်ဒါမှမဟုတ်ပတ်ဝန်းကျင်ကကလေးမတွေကိုကျူးလွန်မိကြတဲ့အခါမှာသားသမီးတွေခမအဆက်ကွဲရတာပေါ့။ဒါပြင်ခံရသူမင်းကလေးရဲ့ဘဝတသက်တာဟာလည်းသွားပြီလေ။တကြီးရွယ်တွေမရေမှုနဲ့ထောင်ကြရင်လေထောင်ထဲမှာပဲဆင်းရဲချိုးတဲ့စွာဒုက္ခရောက်ပြီးကွယ်လွန်တဲ့အထိနေရတော့မှာပါတကယ်ကိုကြောက်ဖို့ကောင်းပါလေဒီလိုပြဿနာမျိုးဖြစ်လာရင်နှစ်ဦးနှစ်ဖက်အကုန်လုံးနစ်နာကြရတာပါပဲမဖြစ်ခင်ကကြိုတင်ကာကွယ်တားဆီးနိုင်မှုသာကျွန်တော်တို့နီးလန်းရှာရမှာပဲဖြစ်ပါတယ်ကျွန်တော်ဘုရားမှာပထမဆုံးမျက်မြင်တွေ့ခဲ့ရတဲ့ဒီတငယ်မရေမှုကိုတော့ကျွန်တော်အကူအညီများကြီးမပေးလိုက်ရပါဘူးကလေးကငွေပြီးသွားပြီဖြစ်တဲ့ပြင်သူကလေးကိုလည်းရဲရင်ဆောက်ရှောက်မယ်ဆိုပြီးသမီးလေးကပြောတာကြောင့်ကျွန်တော်သူ့ကိုလေးစားစွာနှုတ်ဆက်ပြီးအိမ်ပြန်လာခဲ့တယ်။
ဒီစာလေးကိုဖတ်ပြီးဒီပြပြတဲ့ကလို့ကိုသမီးကိုအဖိုးနဲ့ထားခဲ့ရတဲ့မိဘတွေရဲ့စိတ်တွေစိုးရိမ်သွားကြမယ်ထင်ပါရဲ့စိတ်မပူပါနဲ့နောက်ပိုင်းမှာကာဝယ်တားဆီးပုံတွေကိုအလင်းတင်သလိုထည့်ရေးမှဖြစ်လို့ဒီတုံလုံးဖတ်ပြီးသွားရင်သားသမီးကိုဘယ်လိုပဲပုံဆုံးမသွန်သင်ရမလဲဆိုတာကောင်းကောင်းနားလေသဘောပေါက်သွားပါလိမ့်မယ်ခင်ဗျာစာကျွင်ယခုရေးခဲ့သည့်အကြောင်းအရာသည်တငယ်မတိန်ကျူးလွန်ခဲ့သောအဖိုးကြီးများ၏အခြေအနေသာဖြစ်ပြီးတရားဓမ္မဖြင့်မှုလျော်နေသောဖိုးဖိုးများကိုမကြည်ရွယ်ပါအခုပိုင်းမှာရေးမယ့်သမီးလေးဟာကျွန်တော်ရဲ့နာခဲ့ဇက်ဝင့်လေးများ Safe House ကိုပထမဆုံးရောက်လာသူဖြစ်သလိုကျွန်တော်ကူညီပေးခဲ့မှုတဲ့တငယ်မတိန်မှုပေါင်းများစွာထဲမှာသူ့လောက်ဖြစ်ဆိုးသူထမ်းရှိတော့ဘူးလို့ဆိုရလောက်မဲ့သမီးပါသူဖြစ်ကတိတ်ဆိုးရွားလွန်ပါတယ်သူ့အမိကိုအမိလွဲနီနီလို့ထားပါတော့နီနီကိုမင်းချင်းသူကသူ့ဖေရင်ဖြစ်ပါတယ်ကျွန်တော်စာတွေကို Facebook မှာဖန်နေကြလူတွေတော့ဒီလိုမျိုးအဖေရင်နဲ့ဖြစ်တဲ့မင်းအကြောင်းကိုကြားဝူးနေပေမဲ့ကျွန်တော်စာတွေကိုမဖတ်ဘူးသူဆိုရင်ဟာဒုနိုင်ငံမှာဒီလိုဖေရင်ကမင်းချင်းတာရှိပါမလားဆိုပြီးရှုံနိုင်မှာမထင်ကျွန်တော်လည်းဒီပရိုက်တာကိုမလုပ်ခင်ကအဖေရင်းကသမီးရင်းကိုဘရင်းကျင်းနေဆိုတဲ့အကြောင်းကိုမယုံပါ Safe House မှာလာခိုလုံကြတဲ့သမီးတွေမှာအဖေရင်းရဲ့ဘရင်းကျင်းမှုအကြောင်းမကြာခဏကြားသိလာမှာတော့ဒီလိုကိစ္စတွေတကယ်ရှိကြောင်းရှင်းသာစွာနဲ့ယုံရပါတော့တယ်တကယ်ဘရင်းပေါင်းတရားမှာအဖေရင်းကကျင်းနေမှုဆက်နမှုကံရှိကြောင်းနိုင်ငံတကာသုတေသူတွေကဆိုပါတယ်တော်တော်များတဲ့ပမာဏပါနောက်ပိုင်းမှာသမီးတွေကိုထထဲဝင်ဝင်ကူညီရင်းသားဖခင်ဗရိမှုတွေအများကြီးတွေ့လာခဲ့ရမှာဒီပမာဏစစ်တမ်းဟာဖြစ်နိုင်တာပေါ့လို့လက်ခံသွားပါတယ်။နီနီရဲ့အကြောင်းကိုကျွန်တော်ဆက်ပြောပြပါစီ။နီနီအသက်9နှစ်ရွယ်မှာကလေးကသူ့ဖေကသူ့ကိုလိမ်ပိုင်းဆိုင်ရာစတင်စော်ကားပါတယ်။နီနီမိကကုမ္ပဏီတစ်ခုမှာတန်ရှင်းဝင်နေမှာဖေကတော့ကျုံရအလုပ်ကျန်းလုပ်တယ်ဒါပေမဲ့အလုပ်လုပ်တာနဲ့အရက်တောက်တာများများပါ။အချိန်ပြည့်မူးနေတာကများတယ်။သူတို့မိသားစုကဆင်းရဲလို့ကျူးကျော်ရက်ွက်တစ်ခုမှနေကြရတယ်။နေခင်ဗတ်အမေမရှိချိန်နင်းနီကလည်းကျောင်းမိတ်ချင်မျိုးမှနင်းနီတယောက်တည်းအိမ်မှာရှိနေရင်ရံမူးနေတဲ့ဖိန်ကလိမ်ပိုင်းဆိုင်ရာကျင့်မှုတွေလုပ်တယ်။လိမ်ပိုင်းဆိုင်ရာနိုင်ကျင့်မှုဆိုတာမျိုးသမီးအင်္ဂါစိတ်ပိုင်းတွေကိုပုတ်တတ်တာမျိုးမျိုးသားအင်္ဂါကိုကင်တွယ်ခိုင်းတာစုတ်ခိုင်းတာမျိုးဖြစ်ပါတယ်။အဲဒီကားမှမရိမှုကျူးလွန်ကြတာပါ။နင်းနီကိုလည်းသူ့ဖေကအရင်ဦးဆုံးလိမ်ပိုင်းဆိုင်ရာစော်ကားမှုတွေလုပ်ပြီးနောက်ပိုင်းမှာတော့မရိမကျင်မာတော့တယ်။နင်းနီကနာကျင်လို့သူ့မိပြန်လာရင်တိုင်ပြောတယ်။ဒါပေမဲ့ဘယ်လိုပြောရမလဲဆိုတာနင်းနီမသိဘူး။ခလေးဆိုတော့ဗရင်းကျင်တယ်ဆိုတာလက်ဆက်ဆန်တယ်ဆိုတာမျိုးကိုနင်းနီကပြောမပြတတ်ဘူး။အဖေနဲ့မနေကျင်ဘူး။အမေဖေကသမီးကိုနောင်အောင်လုပ်တယ်ဆိုတဲ့စကားတစ်ခုပဲနင်းနီပြောတတ်ရှာတယ်။လောက်ကနေမမောနဲ့ပြန်လာတဲ့သူ့မိဟာနင်းနီစကားကိုနားမဝင်ပါ။သူမရှိချင်ဖေနဲ့အေးစေးမနေကျင်လို့ထင်သွားပြီးနင်းနီကိုတော့စိတ်တူတူနဲ့ရိုက်နှက်ပါတယ်ကြတော့လေအဖေကနင်းနီကိုနာကြောင်လောက်တာကိုအမေကိုမပြောရတော့ပဲစိတ်မိတ်မျိုးသိရင် तू ဟာလောကငရေကိုရှင်းလက်လက်ဖျက်ဆန်းရပါတော့တယ်နင်းနီသက်ကိုနဲ့ဆယ်နှစ်သမီးလောက်ထဲကနေအဖေရဲ့မရင်းကျင်းမှုကိုခံလာရတာအသက်73နှစ်သမီးရွယ်ရောက်တဲ့အထီးပါပဲဒီလိုနဲ့ဒီနေ့တော့နင်းနီရဲ့ဘိုက်လေးပူနေတာကိုအမေကစပြီးသတိထားမိသွားတယ်ရည်ပြင်းဆွဲရလားဆိုပြီးမိကနင်းနီလက်ကိုဆွဲခေါ်ပြီးစေကံပြတော့မှတိလိုက်ရတာကနင်းနီမှာကိုဝင်ခုနှစ်လကျော်နေပြီအမေကရန်ကိုတုံ့လှုပ်သွားတယ်။သမီးကိုဘယ်သူလောက်တာလဲဆိုပြီးနင်းနီကိုမေးတယ်။နင်းနီကမျက်လုံးလေးပီကလက်နဲ့အမေပြောတာကိုနားမလဲ။ဘာလဲမေမေ။သမီးကိုဘယ်သူလောက်တာလဲလို့မေမေမေးနေရလေ။သမီးမှာကိုဝင်ရှိနေပြီ။သမီးပိုက်ထဲမှာခလေးရှိနေပြီ။အိုးသူ့ပိုက်ထဲမှာကလေးရှိနေပြီဆိုပါလားနင်နီလန့်သွားတယ်သမီးပိုက်ထဲမှာကလေးရှိနေပြီဟုတ်လားအဲ့ဒါဘာကြောင့်လဲမေမေမေကပြန်ဖြေပဲငုံနေတယ်စမ်းသပ်ပြီးတဲ့ဆရာမမကနင်နီပခုံးလေးကိုလာကင်ပြီးရှင်းပြတယ်မျိုးသားတယောက်ကအမျိုးသမီးတယောက်ကိုဘယ်လိုပဲပုံလို့ရင်ကလေးရတယ်ဆိုတဲ့အကြောင်းဩဒါမျိုးလားဒါမျိုးကသမီးငယ်တွေကအဖေကလုံနေကြလေနင်နီရဲ့စကားကိုကြားပြီးမေလဲကျသွားတယ်ဟဲဘာဖြစ်လို့မေမေလဲကျသွားတာလဲနင်းနီနားမလည်နိုင်ဘူးနင်းနီစိတ်ထဲမှာဒီလိုဆက်ဆန်နေဆိုတာပုံမှန်ပြုတ်မှုနေကြလို့ပဲထင်နေတာဖေကငငယ်တဲ့ကသူ့ကိုအမြဲလိုလုံနေကြဆိုတော့ဒါဟာအပြစ်တစ်ခုလို့နင်းနီမထင်တော့ဘူးဒီလိုနဲ့ကျွန်တော်စီနင်းနီရောက်လာတဲ့အချိန်မှာ
စိတ်ဒဏ်ရာဗလက်ဘွားနဲ့ကြောင်စီစီဖြစ်နေပြီ။နင်းနီယာကျွန်တော်စီကိုပထမဆုံးလာခိုးလုံနဲ့သမီးငယ်ဖြစ်သွားပါတော့တယ်။ကျွန်တော်တို့ကြီးမားတဲ့စိန်ခေါ်မှုလည်းဖြစ်ပါတယ်။နင်းနီယာပတ်ဝန်းကျင်ကိုလုံးဝအဆိုးမြင်သွားပြီ။အထူးသဖြင့်ဘယောက်ကြားကိုမှမယုံတော့ဘူး။ကျွန်တော်ကိုလည်းမယုံဘူး။မကြာခဏငိုတယ်။အပြင်မန်းကသာမန်ဖီနေတဲ့အသွင်ရှိပြီမဲ့နင်းနီယာတရားငယ်တဲ့ကလေးဆိုတော့ကျွန်တော်ကောင်းကောင်းသိတာပေါ့ကျွန်တော်သူ့ကိုအတင်းမယုံခိုင်းကျွန်တော်သူ့ကိုပေးနိုင်သမျှမေတ္တာပေးတယ်သူ့စိတ်ထဲမှာလုံခြုံမှုဖြစ်နေစီဖို့ပဲကျွန်တော်ပြုမှုဆောင်ရွက်တယ်ဒါပြင်ကံကောင်းတဲ့ချက်ကကျွန်တော်စိတ်ဟောက်မှာမေတ္တာနဲ့ဂေယာမှုလှုပ်ပေးနေသူဒေါ်အေးတန်းဟာအငြင်းစားចောင်းဆရာမကြီးဖြစ်ပြီးဖားတို့မျိုးရင်ကျေးလိမ့်မှာတင်တန်းတွေကိုစိတ်နှစ်ကျော်ဦးစီးခဲ့သူဖြစ်ပါတယ်သူကကလေးတွေကိုရမ်းချစ်တယ်ကလေးရဲ့စိတ်ကိုရမ်းနာလေတယ်ဆရာကြီးရဲ့ရွေးတွေးကျင်နာမှုကြောင့်လာနေငယ်ကြမှာတော့နင်းနီတယောက်ပုံမှန်ပြန်ဖြစ်လာတယ်ဒီလိုနဲ့နင်းနီကလေးမွေးတယ်ယောက်ျားလေးပါဒါပေမဲ့ကလေးကမွေးပြီးချင်းဆုံးသွားပါတယ်ဆေးဟော့ကိုနင်းနီဆောက်လာကြတဲ့ကကျမကြီးဆောက်ရှောက်မှုတေးစကြလှုပ်ပြီးခဲ့ပြီမဲ့ဆေးဟော့ကိုရောက်မလာခင်ဒီကိုဝင်ကိုဘာလုပ်ခဲ့လဲဆိုတာဖះပဲသိပါလိမ့်မယ်2019ကနေဒီစာရင်းနေတဲ့2020အထိ၄နှစ်တာကာလအတွင်းဆေးဟောက်စ်မှာကလေးနှစ်ယောက်ဆုံးမခဲ့ဘူးပါတယ်။နောက်ထပ်တည်ဆုံးတဲ့ကလေးကအရွယ်ရောက်ခါမှာဝမ်းပြက်ပြီးဆုံးတာပါ။ပထမဆုံးလာခိုးလုံပြီးမွေးတဲ့ကလေးမျိုးအဖက်မတင်တဲ့အခါကျွန်တော်တော်တော်လေးစိတ်ထိခိုက်ရပါတယ်။ဒါပေမဲ့နင်းနီကတော့အန်ကျိတ်ပြီးစကားတခုံပြောတယ်။သမီးရဲ့ကလေးတည်သွားတာကောင်းပါတယ်။ရှင်နေရင်ကလေးကပို့ပြီးစိတ်ဆင်းရမှာ။ကျွန်တော်ရင်နဲ့ဟာကနေဖြစ်သွားတယ်။အဲဒီအချိန်မှာကျွန်တော်နင်းနီကိုဘယ်လိုအားပေးရမလဲဆိုတာမသိတော့ဘူး။ဒါတယောက်ဆုံးရှုံးရပြီမဲ့နင်းနီတစ်ချက်မငို။သူ့ပုံစံကြည့်ရတာတော်တော်လေးကိုအေးဆက်ဆက်နိုင်ပါတယ်။အသက်14နှစ်နဲ့ဒုက္ခမျိုးစုံကြုံရတဲ့လောကရန်တရားကနင်းနီနှလုံးသားကိုအသက်မှာတတ်စေခဲ့ပြီးထင်ပါရဲ့။ထူးဆန်းတာတစ်ခုကနင်းနီဟာသူ့ကလေးရင်းကိုမချစ်ဘူးထင်ရပြီမဲ့သူများကလေးတွေကိုတော့တုံနေအောင်ချစ်ရှာတယ်။တိုင်းရင်ဆုံးတော်ကိုမျက်ရည်မကျတဲ့နင်းနီဟာဆေးရောက်ကနေပြန်တဲ့ချိန်မှာသူ့ထိန်းနေကြကလေးတယောက်ကိုမခွဲနိုင်လို့ဖက်ပြီးတော့ငိုရှာတယ်။နင်းနီဟာစရောစီမှာတစ်နှစ်ကျော်ခိုလုံသွားပါတယ်။သူ့အိမ်ကိုမပြန်တော့ပါဘူး။ဘာဖြစ်လို့မပြန်လာလဲဆိုတော့သူ့ဖေရဲ့ရံကိုကြောက်လို့ပါ။ရဲတိုင်ခဲ့ပြီမဲ့သူ့ကျော်ရက်ကွက်မှနေတဲ့သူတို့လိုလူရန်းစားအတွက်ဥပဒေကဝစ်ကြည်တန်းကြီးပါပဲ။ရဲလာဖမ်းတဲ့အခါနင်းနီဖေကရှောင်နေပါတယ်။ပြန်ရက်ွက်တဲ့ဟိုမာဒီမှာပြန်တွေ့ရတာပါပဲတခါကားဆိုရင်နင်းနီကိုရံပြူဖို့အဖေကအိမ်သားမှာလာချောင်းတဲ့အထိဖြစ်ခဲ့ရပါတယ်ဒါကြောင့်နင်းနီရောမေးပါအဲ့ဒီရက်ွက်မှာမနေတော့ပဲရှောင်တိန်နေရပါတော့တယ်နေကကျွန်တော်ဆေးရောက်မှာလာခိုလုံပြီးနင်းနီမေကတော့တခြားကျူးရက်ွက်တစ်ခုကိုပြောင်းသွားပါတယ်နင်းနီကျွန်တော်စီမရှိနေတဲ့အတွင်းမှာကျွန်တော်သူ့ကိုကြောင်းဆက်ထားဖို့စီစဉ်ပါသေးတယ်ဒါပေမဲ့သူကလုံးဝလက်မခံကျောင်းစာကိုသူစိတ်ဝင်စားတော့ပြီ။ဘာလို့ချင်တဲ့သမီးဆိုပြီးကျွန်တော်ကမေးတော့ဆက်ချုပ်တင်ကျင်တယ်လို့သူကပြန်ပြေတယ်။လူရှင်ကောင်းမှုနဲ့ဆက်ချုပ်ဆက်ဝယ်ပြီးဆေးရောက်မှာပဲဆရာမတယောက်ကမေတ္တာနဲ့ဆက်ချုပ်လာတင်ပေးတယ်။အဲဒီအချိန်မှာဆေးရောက်မှာလာခိုးလုံတဲ့သမီးတွေအများကြီးရှိနေပြီ။နင်းနီနဲ့အတူဝါသနာတူတဲ့သမီးတွေဆိုပြီးဆက်ချုပ်တင်ကြတယ်။ဆက်ချုပ်ခြေကံပိုင်သွားတဲ့အခါရန်ကုန်မှာရှိတဲ့ကျွန်တော်မိတ်ဆွေတယောက်စီနင်းနီကိုပို့လိုက်တယ်။အဲ့ဒီမိတ်ဆွေ export ထံကျုပ်စိတ်ုံပိုင်ရှင်ဖြစ်ပါတယ်။သူစီမာနင်းနီဟာပညာတွေဆက်သင်ပြီးနှစ်နှစ်လောက်လုံဝင်လုပ်ခဲ့တယ်။ကျွန်တော်မျက်နှာနဲ့ရောနင်းနီကိုယ်တိုင်ကလိန်မာရာကြောင့်ရောမိတ်ဆွေရဲ့စိတ်ုံမှာနေရာကောင်းလစာကောင်းရပါတယ်။တာမီနှစ်ယောက်ပေါင်းလစာလေးဆိုပြီးရန်ကုန်မြို့ကမြို့စွန်ကွက်တလေးနေရာမှာခြံကွက်လေးတစ်ကွက်ဝယ်လိုက်ကြပါတယ်။အခုတော့အဲ့ဒီခြံကွက်လေးထဲမှာကိုယ်တိုင်ဆက်ချုပ်ဆိုင်လေးဖွင့်ပြီးနင်းနီတယောက်အေးစမ်းနေပါပြီ။ဒီစာကိုရင်းနေရင်နင်းနီကိုသတိရမိပါရဲ့နောက်ပိုင်းအဆက်အသွယ်မရတော့တာကြာပြီများသောအားဖြင့်ကလေးတွေဟာအတိတ်ကိုမိကျင်ကြလို့ကျွန်တော်စီပြန်မဆက်သွယ်ကြဘူးရတယ်ကျွန်တော်စိတ်ထဲဘလို့မှမနေဘူးကျွန်တော်နားလဲပါတယ်မပုံနေအလုပ်တုန်းကတော့ကျွန်တော်စီနင်းနီတစ်ခါဖုံးဆက်တယ်သူ့ဖေနာမည်နေရာမှာကျွန်တော်ကိုထားခြင်းလို့တဲ့စေးဆောင်မှာလက်ခုံလုံးကြတဲ့သမီးတွေဟာသူတို့ရဲ့ခမုန်းနေရာမှာသာကျွန်တော်အမိကိုတွင်းကြပါတယ်ကလေးမွေးစင်းကဖားကင်မီဆိုတဲ့နေရာမှာမရင်းကောင်ရဲ့မီကိုမထည့်ကျင်ကြဘူးနင်းနီတယောက်ကတော့သူ့ဖေနေရာမှာသာကျွန်တော်မီကိုပြောင်းမယ်ဆိုပြီးခွင့်ပန်သူဖြစ်ပါတယ်ကျွန်တော်ကချက်ချင်းပဲပြန်ပြောလိုက်တယ်ထားလေသမီးရဲ့
သမီးကဦးဆိုးထားရဲ့သမီးပဲဖုံးစားပြီးရဲ့ထိကျွန်တော်အသက်မဲ့သူတော်တော်ကြီးရက်နေစေအဖေတယောက်ဖြစ်ဖို့သွေးသားတော်ဆက်ဖို့တဲ့အဖေဖီးသားဖို့သာပုံမလိုရဲ့ကြောင့်ကျွန်တော်တွေးနေမိတယ်ကျွန်တော်ဘာပြင်ဖို့မျက်ရည်တွေလည်းတွင်တွင်ကျလာလေရဲ့အင်းဒီကဖားလိုမျိုးတိုက်နေဆရာဝန်ဒေါက်တာထင်းညွန်းကဖုံးဆက်ပြီးခေါ်လို့ကျွန်တော်စေယုံကိုသွားတယ်စေယုံရောက်တော့ဆရာဝန်ကြီးကသူ့ရုံးခန်းနဲ့ကျွန်တော်ကိုခေါ်သွားပါတယ်ရုံးခန်းထဲမှာစီပင်ဥက္ကဋ္ဌကိုကျော်စင်မောင်မှရောက်နေတော့တွေ့ရတယ်ဘာကိစ္စရှိလို့လဲခမားလို့ကျွန်တော်ကမေးလိုက်တော့ဆရာဝန်ကြီးကပြဿနာတစ်ခုကြုံနေလို့ကိုစိုးထားရေညီလေးကူညီနေတဲ့အပိုင်းဖြစ်နေလို့သတိရပြီးလန့်ခေါ်လိုက်တာတငယ်မရေမှုတစ်ခုဒိုးဖားတို့နာကရွာတရာမှာဖြစ်လို့ကွာဆိုပြီးပြန်ဖြေတယ်။အော်ဟုတ်ကဲ့ကူညီနိုင်တာကူညီပါမယ်။ဒါနဲ့ဘလို့ဖြစ်ကြတာလဲ။ကိုဝင်ရှိနေပြီလား။ဘယ်နှလားရှိပြီလဲ။ဒီလိုကိုဆိုတိုက်ကောင်မလေးကကိုဝင်6လရှိပြီ။ကျွန်တော်စီမှာစေကန်းလာပြတာ။သူ့မိကသမီးဖြစ်သူဘိုက်ပူနေလို့ရောဂါဖြစ်တယ်ထင်ပြီးရောက်လာတာဗျ။ကျွန်တော်ကကိုဝင်ရှိနေတယ်ပြောလိုက်တော့သူတို့တော်တော်လေးကိုလန့်သွားတယ်။ကောင်မလေးမကအိမ်တော်မရှိဘူးလေ။ဒီပုံတိုင်းဆိုသူတို့ရောက်မှလဲရှယ်တကွဲဖြစ်မှဆိုလို့ဘယ်လိုလုပ်ရမလဲမသိဖြစ်နေတော့ကုဆိုးတိုက်ကီယာကြောင့်ကျွန်တော်ပြောလိုက်တော့လာနေခြင်းနဲ့တဲ့ဖြစ်တာလဲအကိုရင်းနဲ့ဆိုတော့ပိုဆိုးတာပေါ့ဗျာဗျာအကိုရင်းနဲ့ကျွန်တော်စိတ်တွေလေးလံသွားတယ်လောကကြီးမှာဘာတွေဖြစ်နေပြီလဲဗျာကျွန်တော်တို့ရာစကားပြောရင်ဗုဒ္ဓဘာသာမြန်မာနိုင်ငံဆိုပြီးဂုံယူစွာနဲ့တဖွားဖွားပြောတတ်ကြတယ်တကယ်ရောကျွန်တော်တို့ဖျားဆုံးမှတီးကြရဲ့လားရှင်ကြီးကြရဲ့လားသိမ်မွေးကြရလားဘလို့ចောင်းတွေကခုလိုမျိုးမចောင်းဝင်မနာလားဖြစ်ဆိုးတွေစီကိုတွန်းပို့နေတာလေကျွန်တော်တွေးရင်တပြင်းသာခါခါချမိပါတယ်သူတို့သားမိကဘယ်ရောက်လဲဆရာတရားခံကိုရောမိပြီလားလို့ကျွန်တော်ကမိလိုက်တော့ဆရာဝန်ကြီးကကျွန်တော်သူတို့သားမိကိုလမ်းခေါ်တာတယ်ခဏနေရောက်လာလိမ့်မယ်ဗျအဲဒီကြမှာတေးချာချာမေးကြည့်ပြီးတော့အခုလောလောဆယ်သူတို့ဆောင်ရင်ကော်ဖီတောက်ရအောင်ကျွန်တော်ကော်ဖီတောက်ဖြော်လိုက်အောင်မယ်ကျွန်တော်စီပင်ဥက္ကဋ္ဌကိုကျော်စင်မောင်ဆရာဝန်ကြီးတို့တုံးရောက်တာကော်ဖီတောက်ရင်ရောက်တဲ့ရေရစကားတွေပြောနေစင်မှာပဲခဏနွမ်းဝစ်စားတွေဝစ်ထားတဲ့အမျိုးသမီးကြီးတယောက်ရဲ့အသက်15နှစ်ရွယ်ကိုဝင်းတဲ့ကလေးမတူရဲ့ရောက်လာခဲ့ပါတယ်နေရာထိုင်ခင်းပေးပြီးကျောင်းစုံကိုကျွန်တော်ကမေးရတာပေါ့ဒေါကပဲဖြစ်ဖြစ်ပါနော်အခုသမီးကိုကျွန်တော်ကိယာကိုပို့မယ်ဆိုတာကရပါပြီတရားခံကရောအခုဘယ်မှာလဲဒေါကြီးကမဝင်မရင်နဲ့ပြန်ဖြေပါတယ်အိမ်မာဗျာအိမ်မာဟုတ်လားရဲမတိုင်ဘူးလားဒေါ်ကြီးကမျက်စိမျက်နှာပြက်သွားပြီးခတိုးတိုးပြန်ပြောတယ်မတိုင်ဘူးလူလေးဒါဆိုရင်တော့ခတ်ပြီးကျွန်တော်တို့ကတရားခံကိုတရားမဆွဲထားတဲ့မှုတွေကိုမကူညီဘူးဗျဒီချက်ကရေးကြည့်ပါတယ်ကျွန်တော်တို့ကူညီပေးနေတဲ့လမ်းကြောင်းဟာမရင်းကောင်တွေတို့အတွက်တတ်တာစီတဲ့ထွက်ပေါက်မဟုတ်ပါဘူးအမှုကိုရော်ကြီးပေးတာတို့ညှိထားတာတို့လုပ်ပြီးချိန်မှာကိုဝင်ရလာရင်ကျွန်တော်မကူညီပါဘူးမင်းကောင်းနေရစိတ်တယ်ငါတို့မင်းကျင်တယ်ကွာရောကြည့်ပြမယ်ကွာကိုဝင်ရှိလာရင်စိုးရိုက်ခေရပို့မယ်ကွာဆိုတာမျိုးဖြစ်မခံနိုင်ပါဘူးဒါကြောင့်တရားခံကိုဖမ်းမိသည်ဖြစ်စေမဖမ်းမိသည်ဖြစ်စေရဲစခန်းမှာအမှုဖွင့်တာမှကျွန်တော်ဆက်ပြီးကူညီပါတယ်ကျွန်တော်စကားဆုံးမှာအဲ့ဒီတော်ကြီးငိုပါတယ်ရှက်ကြီးတငင်ငိုပြီးတော့ကျွန်တော်ကိုပြောတယ်ရဲကိုတော့မတိုင်ထားဘူးသားရဲ့လူလေးစဉ်းစားကြည့်ပါတော်သမီးကလင်းကောင်းအပေါ်မခံဝင်ပဲဗိုက်ကြည့်တယ်အတော့သားကမရေမှုနဲ့ထောင်ကြတော့မယ်အတော့ဘလို့စိတ်မျိုးနဲ့အသက်ရှင်ရတော့မှလဲကျွန်တော်အဲ့ဒီတော်ကြီးနေရာမှာဝန်ခံစားကြည့်တယ်တတော်ကိုမလွယ်တဲ့ကိစ္စပါလားသမီးကဗိုက်နဲ့သားကထောင်ကြတော့မယ်ကျွန်တော်မှလည်းသားသမီးရှိလို့သူ့ကိုကိုကျင်းစားပေးမယ်ဒီလိုမရေမှုတွေမှာရေးကြီးဆုံးအချက်တစ်ခုရှိပါတယ်အဲ့ဒါကတော့တရားခံကလွတ်နေရင်သို့မဟုတ်တရားခံကိုကြည်အေးခွင့်လွှတ်ပေးလိုက်ရင်အဲ့ဒီတရားခံဟာနောက်ထပ်မရေမှုတွေကိုဆက်ကျင့်ဖို့တိတ်လွယ်သွားပါပြီ။သူကနောက်ထပ်သားကောင်ရှာပါတော့မယ်။သူကြောင့်နောက်ထပ်ကလေးတွေဒုက္ခရောက်ပါတော့မယ်။ဒါကြောင့်ဒေါ်ကြီးကိုမိဘချင်းကိုချင်းစာပေးမယ်။ကျွန်တော်ဘက်ကမကူညီနိုင်ကြောင်းညင်ရပါတော့တယ်။ဒီလိုသဘောတရားတွေရှိကြောင်းကိုလည်းသူနားလည်အောင်တေးချာချာရှင်းပြလိုက်တယ်။ကောင်မလေးကသူ့ကိုယ်ကိုဖမ်းဆီးခြင်းတဲ့ပုံစံပါပဲ။မိခင်ဖြစ်သူကသာသားစောသမီးစောနဲ့ပူလောင်နေပေမဲ့ကောင်မလေးကတော့သူ့ဘဝပြောင်းလုပ်ခဲ့တဲ့ကိုဖြစ်သူကိုစိတ်နာနေပုံရပါတယ်။ဒေါ်ကြီးနဲ့ကောင်မလေးတို့နှူးသားစကားတွေကိုဆက်ဆက်ပြီးသူတို့ကြောင့်ကိုကျွန်တော်တီးခေါက်မိတယ်လို့ပြန်ပြောရရင်သူတို့မိသားစုဟာဆင်းရဲပါတယ်။ကိုဖြစ်သူကလည်းညီမလေးကိုချစ်တယ်။အကိုဖြစ်သူကလည်းအသက်ဆက်ခွန်သာရှိသေးတယ်။ဒါပေမဲ့ဒီနေ့တော့
အကိုဖြစ်သူဟာသူ့တိတယောက်စီကဖုံးစုပ်တလုံးရလာတယ်အဲ့ဒီဖုံးထဲမှာပြာကားတွေရှိလေမိခင်ဖြစ်သူကတွေ့လို့ဖုံးကိုသိမ်းလိုက်ပြီမဲ့နောက်ကျသွားပြီကိုကပြာကားတွေကြည့်ပြီးစိတ်မထိန်နိုင်လို့သူညီမကိုမရင်းကျင်ပြီးသွားခဲ့ပြီအင်တာနက်လွယ်ကူသုံးလို့ရတဲ့ဒီခေတ်မှာပြာကားတွေဟာလူငယ်တွေအတွက်တကယ်ကိုပဲအန္တရာယ်ကြီးလာပါတယ်လူငယ်တွေပြောပါနဲ့ဦးကျွန်တော်တို့လိုအိမ်အောင်ရှင်နေသည်ပင်ပြာကားကြည့်ရင်လိမ်စိတ်ထကြွားပါတယ်လူငယ်လေးတွေအနေနဲ့ပြာကားကိုကြည့်ပြီးတကူရဲ့အာသာဖြေလို့အားမရကြတဲ့ခါမှာအနီးနားကညီမလေးတွေပေါ်စိတ်ရိုင်းဝင်သွားတတ်ကြပါတယ်ဤပညာထုံးကားလာပြီးဤပညာဥပဒေမဖင်ပြိုးသေးတဲ့ကျွန်တော်နိုင်ငံရဲ့အခြေအနေဟာသိကြောက်စရာကောင်းပါတယ်ကျွန်တော်ကတော်ကြီးကိုဖြောင်းပြပြီးဖြစ်တဲ့ဖြစ်လိုက်တာတွေကိုတေးကြာရှင်းပြရပါတယ်အချိန်တော်ကြာစကားပြောပြီးတဲ့နောက်မှာတော့တာမီနီယောဟာဆုံးဖြတ်ချက်ရေးရမချနိုင်ပေကျွန်တော်ရဲ့ဖုန်းနံပါတ်သာယူပြီးတော့ပြန်သွားကြတယ်နောက်တနေ့မှာတော့အဲ့ဒီတော်ကြီးကကျွန်တော်စီကိုဖုံးဆက်ပါတယ်။သူ့သားကိုရဲတိုင်ရင်သူ့သမီးကိုကူညီမလားဆိုတော့ကျွန်တော်ကဒါဆိုရင်တော့ကူညီမှာပေါ့လို့ပြန်ပြောလိုက်ပါတယ်။အဲ့ဒီမှာပဲတော်ကြီးဟာရဲစခန်းမှာအမှုတော်ဖွင့်ပါတယ်။ရဲကလာဖမ်းတဲ့ချိန်မှာတရားခံကိုမမိပါဘူး။ဘယ်မိမလဲဗျ။ရဲလာမတိုင်ခင်တည်းကတော်ကြီးကသူ့သားကိုသူ့ကိုယ်တိုင်ပဲအထုပ်ပိုးပြင်ပြီးနဇက်ဘက်ကိုထွက်ပြေးခိုင်းလိုက်ပါပြီ။ကျွန်တော်အပြစ်မတင်ရပါဘူးလေ။တပြင်းသာချပြီးကလေးမလေးကိုဂေယာစီကိုခေါ်ခဲ့ပါတယ်သူအမိကိုအမိလွဲမိသားလို့ခေါ်ကြပါစို့မိသားဟာကျွန်တော်တို့ရဲ့နာဂတ်ကျဲဝင်လေးများဆေးဟောက်စ်မှာနှစ်နှစ်ကြီးနေသွားပါတယ်ကလေးမွေးတော့သမီးလေးမွေးတယ်မောင်နှမချင်းကရတဲ့ကလေးမို့လားမသိပါဘူးကလေးမကိုလက်ရင်ကချိုးယွင်းချက်လေးပါလာရှာတယ်ဒါပေမဲ့သူသမီးကိုမိသားတုံနေအောင်ချစ်ရှာပါတယ်ဆေးဟောက်မှာနေတဲ့ချိန်တွင်မိသားဟာနီနီလိုပဲဆက်ချုပ်တင်ပါတယ်လက်မှုပညာရဲ့ဟာဘယ်တော့မှမတိမ်ငိုတဲ့အသက်မွေးမှုတစ်ခုပါပဲမိသားဟာဂီယာကပြန်သွားပြီးတဲ့နောက်အဲ့ဒီပညာနဲ့ပဲတသက်လုံးရက်တီတွားနိုင်ခဲ့တယ်မိသားအိမ်မြန်းတဲ့ကသူ့ဖြစ်ကိုကြည့်ပြီးကျွန်တော်ရှင်ဆိုးရပါတယ်ကလေးကိုမခွဲနိုင်လို့တူတူပြန်ခေါ်ဖို့သူ့မိကိုငိုယိုပြီးတောင်းပန်နေတဲ့မိသားပုံကိုကျွန်တော်ခုချိန်ထိမမေ့ဒါပေမဲ့မရပါဘူးသူ့မိကကလေးကိုကျွန်တော်ဂီယာမှာပဲအပြီးထားခဲ့ပြီးမိသားကိုအတင်းပြန်ခေါ်သွားတယ်ရောမှာလည်းသူတို့မိသားစုအဆင်မပြေကြပါဘူးမောင်မရင်မရေမှုဖြစ်ခဲ့တဲ့သူတို့မိသားစုရှိနေတာရွာလာတယ်ဆိုပြီးရွာကနေကျင်းထားကြလို့ကျွန်တော်အဲ့ဒီရွာကလူတွေကိုနားလည်အောင်သွားရှင်းပြရပါသေးတယ်ဒီလိုပြဿနာမျိုးမှာပတ်ဝန်းကျင်ဟာသိအရေးကြီးပါတယ်ခတာကကျွန်တော်ယူပါပြီးမှလူများစုဟာရှေးရိုးဆွဲများပါတယ်ပြီးတော့အလွန်ဆက်စုပါတယ်လူတစ်ပတ်သားရဲ့အားနည်းချက်ကိုဖေးမရမယ်စားရင်းနေရဝါကူထိုးခြင်းကြတယ်ဒီမိုင်းဆက်တွေကြောင့်တငယ်မရင်ကျင့်ခံရလို့ကျွန်တော်ကူညီခဲ့တဲ့ကိုဝင်းစဲတော်တော်များများဟာကိုရဲ့ရွာကိုပြန်ကျင်ကြတော့ဘူးကျွန်တော်ဟာခလေးမွေးပေးယုံစောက်ရှောက်ယုံနေမဟုတ်ပဲသူတို့ရှေးရေးအတွက်နဲ့ဘဝရည်တည်မှုအတွက်ပါလမ်းညွန်ကူညီပေးရပါတော့တယ်ကိုရဲ့ရွာကိုအာတင်းပြီးပြန်သွားတဲ့မိသက်ဟာလည်းရေရှည်မှာအဆင်မပြေပါဘူးသိမကြခင်မှာပဲရန်ကုန်ကထဲကျုပ်စေယုံတရုံမှာလောက်ရသွားလို့ထွက်သွားလေရဲ့သူသမီးလေးကတော့ယနေ့ချိန်ထိကျွန်တော်ကြီးရမှာပဲရှိနေသေးပါကျွန်တော်စီကိုမကြခဏတော့မိသက်ဖုံးဆက်ရှာပါတယ်သမီးလေးနေကောင်းလားစကားတွေတက်နေပြီလားစသဖြင့်သမီးကိုလွမ်းကြောင်းဖုံးဆက်ရှာတယ်မိသက်ဖြစ်ကိုကြည့်ပြီးကျွန်တော်စိတ်မကောင်းအဒီကတရားခံအားသူ့ကိုဖြစ်ပေမဲ့ပြာကားကိုလူငယ်များလွယ်တကူမကြည့်နိုင်အောင်ဥပဒေနဲ့ထိန်းချုပ်ထားခြင်းမရှိတာဟာလေတဲဝါချင်းအဖြစ်တရားခံပါပဲဘာကြောင့်တငယ်မရေမှုတွေဖြစ်ကြတာလဲတငယ်မရေမှုတွေယုံနေသွားအောင်ဘာတွေလုပ်ရမလဲဆိုပြီးကျွန်တော်ကိုလာမေးကြတယ်။တငယ်မရေဖြစ်ပွားရခြင်းမဖြစ်အောင်ကာကွယ်တားဆီးခြင်းတွေဟာနိုင်ငံရေးစီရင်နဲ့လည်းအများကြီးသက်ဆိုင်ပါတယ်။မရေသမားတွေကြောင့်မရေမှုတွေဖြစ်တာပေါ့ဆိုပြီးအလွယ်ပြောလို့ရပေမဲ့မရင်းကျင်အောင်တွန်းပို့တဲ့အခြေအနေတွေကပိုပြီးအဓိကကျပါတယ်။ကျွန်တော်ဒီစာအုပ်ထဲမှာအဲ့ဒီအခြေအနေတွေကိုအများဆုံးသုံးသပ်ရေးသားမှာပဲဖြစ်ပါတယ်။တငယ်မရေမှုတွေရောကြောင်ဘလို့တွေကင်တွယ်တင့်လဲဆိုတာကိုလည်းနောက်ပိုင်းတွေမှာဆလာရေးသားတော့ပါမယ်ခင်ဗျာဟုတ်ကဲ့ဆလာဖော်ပြပေးပါမယ်ခင်ဗျာနာဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ